တမိုင်းတစ်လျှောက်အမိုင်းစားစစ်ဝတ်တစားများအားလုံးဝဲမင်္ဂလာပါခင်ဗျာဘာမှဆန်းပြကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခေတ်ဆက်ဆက်ကျွန်တော်လူသားတွေအားမျိုးမျိုးသောတန်ချက်ကစစ်ဝတ်တစားတွေကိုအသုံးပြုခဲ့ကြပါတယ်ရှေးခေတ်ကာလတုန်းကနေခုဒီဂျစ်တယ်ခေတ်ကာလအထိတန်ချက်ကတွေကခင်မျိုးမျိုးရဲ့ယဉ်ကျေးမှုနဲ့နှိပညာတွေကိုကိုးစားပြုခဲ့ကြပါတယ်လူသားတွေရဲ့မဆုံးမနစ်စူးစ
တင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှေးမြန်မာချက်ဝတ်စားရီအကြောင်းလည်းပါရှိတာမဟုတ်လို့ဗီဒီယိုလေးကိုဆုံးနေဆက်ကြည့်ကြဖို့လည်းမမေ့ပါနဲ့ဗျာ။နံပါတ်၁မာရှင်နယ်ချက်ဝတ်စားမာရှင်နယ်ချက်ဝတ်စားကအစောဆုံးတွေ့ရှိရတဲ့တန်ချက်ကမျိုးစားပဲဖြစ်ပါတယ်။အချိန်ကာလကတော့ JK Green Martian လူဖွဲ့စည်းရဲ့ကာလဖြစ်တဲ့ BC 16ကနေ1100တွေ့မဲ့ဖြစ်ပါတယ်။ဒီမိုင်ဆီနန်ချက်ဝတ်တစ်ခုလုံးကမိုင်ဆီနန်စစ်တီရဲ့ယဉ်ကျေးမှုနဲ့သူတို့ရဲ့လက်မှုပညာစွမ်းရည်တွေကိုပြသနေပါတယ်။ဂျေးဝါကိုအသုံးပြုထားပြီးဝစ်ဆောင်ရင်စိပ်ပိုင်းတစ်ခုကိုသေချိုးတွေပတ်တာတွေနဲ့ချိတ်ဆက်ပြီးတော့ဝစ်ဆင်ကြပါတယ်။အမြင့်ဆုံးကာကွယ်ပေးနိုင်စွမ်းနဲ့လှုပ်ရှားမှာစိမြောင်ပြုလုပ်ဖန်တီးထားပါတယ်။စစ်တီရဲ့ခန္ဓာကိုယ်နဲ့အလိုက်ဖက်ဆုံးပုံဖော်ထားတဲ့ဒီဇိုင်းကနောက်ရာစုနှစ်တွေမှာဖြစ်လာမဲ့ဂရီးနဲ့ရောမစစ်တီရဲ့တန်ကြပ်ကဝစ်ဆောင်တွေအထိရှေ့ပေးပုံစံတစ်ခုဖြစ်လာခဲ့ရပါတယ်။ဒေါ်ဝက်ဆွဲရီနဲ့ပြုလုပ်ထားတဲ့ခေါင်းစက်ကမိုင်ဆီနန်ချက်ဝတ်ရဲ့ထင်ရှားတဲ့မှတ်သင်္ကေတတစ်ခုပဲဖြစ်ပါတယ်။အောက်ကတီးပြားခံထားပြီးတော့တောဝက်ဆွဲတွေကိုတွဲချုပ်ထားတာပါဒီကောင်းစိုးတွေကပေါ်ပါပြီးတော့ JK ကလက်နက်တွေကိုတော့ကောင်းကောင်းခံနိုင်ရှိကအလွယ်တကူလည်းပြုပြင်နိုင်ပါတယ်မိုင်ဆီနန်နန်းတော်တွေမှာတွေ့ရတဲ့ဗဘူးရုပ်တွေနဲ့ Fresco နန်းဆေးပကြီးတွေမှာစစ်တီရော်ရီယာဒီလိုကောင်းစိုးတွေမျိုးကိုစောင်းထားကြတာတွေ့ရပါတယ်တခါတရံကောင်းစိုးမှာမြေမွေးမောက်ပါပါရှိတတ်ပါတယ်ဒါကစစ်တီတွေရဲ့အသွင်ပြင်ကိုပို့ပြီးတော့ခံကြလေးနဲ့သွားစီတာပါဝစ်ဆုံကိုပို့ပြီးတော့ထူးခြားစီတာကတော့ Figure 8လို့ခေါ်တဲ့8ပုံတရံဒိုင်းကားတွေပဲဖြစ်ပါတယ်တိုင်းကိုတည်သားပြပေါ်နွားတီထထတဲ့နဲ့ပြုတ်လို့ပြီးကျင်းနယ်လေပို့ပြီးတော့ကာကွယ်နိုင်စွမ်းရှိအောင်ပြုတ်လောက်ခဲ့ကြပါလိမ့်အလဲမှာကွေးနေတဲ့ဘိုင်းကတိုက်ပွဲတွင်စစ်တီရဲ့မြင်နိုင်စွမ်းနဲ့ရွေးရှားနိုင်စွမ်းကိုထောက်ကူပေးပါလိမ့်အဲ့ဒီချိန်တုန်းကတကယ်စစ်ပွဲတွေမှာအကောင်းဆုံးချက်ဝတ်တစားတစ်ခုဖြစ်ရပ်တည်ခဲ့ပါလိမ့်ခင်ဗျာနံပါတ်1ယောမာရီယာလော်ရီကာစီဂီမန်ဒါတာချက်ဝတ်တစားလော်ရီကာစီဂီမန်ဒါတာကယောမာအင်ပါစစ်သားတွေတုံးပြတဲ့ထူးခြားတဲ့တန်ချက်ကမျိုးစားဖြစ်ပြီးလက်တွေ့သုံးဝင်မှုနဲ့ထိအောင်မှုရှိဆုံးဒီဇိုင်းတစ်ခုပဲဖြစ်ပါလိမ့်စီဂမန်ဒါတာလို့ခေါ်တဲ့အတိုင်းတံပြားအပိုင်းတွေကိုခန္ဓာကိုယ်နဲ့ပခုံးတွေမှာကျိုးနေတဲ့ချီနှောင်ပြီးတော့ဝစ်ဆင်ကြပါလိမ့်။ဒီတံချက်ကဝစ်ဆောင်က100စု AD နောက်ပိုင်းကနေ300စု AD လယ်လောက်ထိယောမာအင်ပါစစ်တပ်ရဲ့ဆန်ဝစ်ဆောင်တစ်ခုဖြစ်ခဲ့ပါလိမ့်။အပိုင်းတွေနဲ့တိဆောက်ထားတဲ့ဒီဇိုင်းကရွေးရှားနိုင်စွမ်းနဲ့တံပါမှုပိုင်းမှာထောက်ခုပေးပါလိမ့်။တံပြားတွေထပ်ထပ်ကိုတံကျိုးတွေ၊ပေကျိုးတွေနဲ့တွဲချီထားပြီးစစ်သားတွေကိုလွယ်ကူစွာနဲ့လှုပ်ရှားနိုင်စေပြီးတော့ခိုင်ခန့်တဲ့ကာကွယ်ကူးလည်းပေးပါလိမ့်။ချက်ဝဲရဲ့အသွင်မြေကနိုင်ငံထူးဆန်းတဲ့ပုံပေါက်နေပေမဲ့ပေါင်20နီးပါးလောက်ပဲလေးပြီးတော့မယုံနိုင်စရာကောင်းလောင်ပေါ်ပါပါလိမ့်။ဒါကြောင့်စစ်သားတွေကိုကြာရှည်တဲ့စစ်ပွဲတွေနဲ့တိုက်ပွဲတွေမှာအဆင်ပြေစေပါလိမ့်။လော်ရီကာစီဂီမန်ဒါတာရဲ့ဖွဲ့စည်းတိစောက်ပုံကယောမာခေဗမဲသမားတွေရဲ့တပ်ထုပေဒါဆိုင်ရာစွမ်းရည်တွေကိုပြသနေပါလိမ့်။တံပြားတွေကိုတေချာပြုတ်ထားပြီးတော့ဒရက်ဆက်ထားကထိုးပေါက်နိုင်စွမ်းမရှိအောင်ပြုတ်ထားပါလိမ့်။တံပြားထထနဲ့ပြုတ်ထားတာကြောင့်ဝစ်ဆင်ထားသူရဲ့ခန္ဓာကိုယ်ကိုရောက်ရှိနိုင်ဖို့အစဉ်စင်ပြတ်ကျော်အောင်ပဲဖြစ်ပါလိမ့်။လော်ရီကာစီဂီမန်ဒါတာကယောမာအင်ပါရဲ့တင်ကြေးတာတစ်ခုဖြစ်ခဲ့ပါလိမ့်။ဒီစေဝရဇာကယောမာစစ်သားတွေကိုတာမန်စေဝရဇာနဲ့မတူပဲထင်ရှားစေခဲ့ပါလိမ့်။ဒါပြင်ယောမာရဲ့စေအေးစွမ်းရည်နဲ့ဒီပညာစံပြမှုကိုတတ်သိပြနေတာပါ။ကာဝင်နိုင်စွမ်းပိုင်းမှာအားသာချက်များစွာရှိခဲ့ပေမဲ့ထုံလုံးမှုကုန်ကျစရိတ်နဲ့ပြုမြင်ထိန်းသိမ်းဆိုင်ရာလိုအပ်ချက်တွေကြောင့်တဖြည်းဖြည်းအသုံးနှဲသွားခဲ့ပါလိမ့်။နံပါတ်3စတုန်ဟုခေါင်းစော့အင်္ဂလန်မှာသင်းမောပြတ်တစည်းကရှာဖွေတွေ့ရှိခဲ့တဲ့စတုန်ဟုခေါင်းစော့ကဥရောပရဲ့အစောပိုင်းလယ်ခေတ်ကာလကနေ900စုအစောပိုင်းကာလလောက်ထိခန်းနာထဲဝါခဲ့တဲ့ရှေးအောင်ပစ္စည်းတွေကတခုပဲဖြစ်ပါလိမ့်။ဒီအင်္ဂလိုဆက်ဆောင်တွေရဲ့ခေါင်းစုပ်အုပ်ထုပ်ကခေတ်ရဲ့စစ်ပွဲတွေနဲ့လက်မှုပညာစွမ်းရည်တွေရဲ့အငွေ့အသက်တွေကိုပြန်လည်ပြီးတော့ခန်းစားမိစေတာပါ။အင်္ဂလိုဆက်ဆောင်စရာကိုပြောရရင်တော့900စုလောက်တုန်းကအင်္ဂလန်မှာလာအုပ်ခြေချနေထိုင်ခဲ့တဲ့ဂျာမန်လူမျိုးတွေပဲဖြစ်ပါလိမ့်။ Viking တွေနဲ့နိုင်ငံတူညီချက်ရှိပေမဲ့ Viking တွေတော့မဟုတ်ပါဘူးခင်ဗျာ။ဒီတန်ခမောက်ကိုတန်နဲ့ဂျေးပေါင်ဖွဲ့စည်းထားပြီးအမှုစိတ်အလှဆင်ထားပါလိမ့်။မျက်နှာပြည့်မျက်နှာဖုံးလေပင်ကနဲ့ခေါင်းစိုးရဲ့နောက်ဘက်ကိုပြေးနေတဲ့ပုံစံအမောက်တစ်ခုပါရှိပါလိမ့်။မျက်ခုံးနှာခေါင်းနဲ့ဗစက်တွေကိုတားရဲတစ်ကောင်လိုပုံစံမိုတစ်တွေနဲ့အလှဆင်ထားပါလိမ့်။လက်တွေ့အသုံးမှုပိုင်းမှာလည်းစတုန်ဟုခေါင်းစိုးကပြီးပြည့်စုံတဲ့ကာကွယ်နိုင်စွမ်းကိုပေးပါလိမ့်။ခိုင်ခံတဲ့တန်ကွန်ကဝစ်ဆင်ထားသူရဲ့ဥကောင်းကိုထိုးနဲ့တိုက်ခိုက်ခြင်းကနေကာကွယ်ပေးထားပါလိမ့်။မျက်လုံးနဲ့နှာခေါင်းဘက်ကလွဲပြီးတော့အလှဆင်ထားတဲ့ပါးနဲ့လေပင်ကတွေကလည်းခေါင်းစိုးရဲ့ကာကွယ်နိုင်စွမ်းနဲ့လှတရားကိုမြင့်တင်ပေးထားပါလိမ့်။ဒီလိုနူးစိတ်ကြွယ်ဝစွာအလှဆင်ထားတဲ့ရွေချက်ကအခမ်းအနားတွေမှာပါအသုံးပြုဖို့လည်းဖြစ်တယ်လို့ပြောကြပါလိမ့်။အလှဆင်ထားမှုတွေကစစ်တီတွေကိုဒဏ္ဍာရီလာတားရွေတွေနဲ့တရုတ်ဖောက်ထားပြီးအင်္ဂလိုဆက်ဆောင်ခေတ်သူရဲကောင်းတွေရဲ့ခန္ဓာထေဝါမှုတွေကိုကိုးစားပြုနေပါလိမ့်။အနုပညာမြောက်ဖန်တီးမှုကအင်္ဂလိုဆက်ဆောင်တွေရဲ့ယဉ်ကျေးမှုဆိုင်ရာစံပြမှုကိုဖော်ညွှန်းနေတာပါ။စစ်ပွဲရက်ဆက်ကြမ်းကြုတ်မှုတွေတွေမဟုတ်ပဲရဲစွမ်းတပ်တီတွေနဲ့မုံပြတဲ့ရေချင်းတွေကိုပြသနေတဲ့လူဖွဲ့စည်းတစ်ခုကိုမြင်အောင်စေပါလိမ့်။
စာတန်ဟိုးရှေးအောင်ခေါင်းဆောင်ကအကာအကွယ်တစ်ခုဆိုတာထက်လူတွေဓာတ်တွေတိုင်းတွေနဲ့ခေတ္တခုရဲ့ရင်ကျဲမှုထိမှတ်တစ်ခုဖြစ်ရပ်တည်နေပါလိမ့်။စစ်သည်တွေဝစ်စင်ထားတဲ့စေဝေတစာတွေနဲ့ဒန်းတူရဲစွမ်းတပ်တွေကပါပြောင်ပြောက်ခဲ့ကြတဲ့ခေတ္တခုရဲ့တင်ဂေတာပဲဖြစ်ပါလိမ့်။နံပါတ်၄ဂျပန်ဆာမူရိုင်းချက်ဝစ်တစာဂျပန်လိုယိုရိုလိုခေါ်ကြတဲ့ဂျပန်ဆာမူရိုင်းဝစ်စုံကဂျပန်နိုင်ငံထူးခြားတဲ့သမိုင်းကြောင်းနဲ့ရင်ကျဲမှုခင်းကျင်းတွေရဲ့တင်ဂေတာပဲဖြစ်ပါလိမ့်။လာတရားနဲ့ကာဝယ်နိုင်စွမ်းကိုအဓိကထားပြီးအနုစိတ်အလွာပေါင်းစုံနဲ့ဒီဇိုင်းဆွဲထားတာပါ။ဆာမူရိုင်းချက်ဝစ်တစာကဟန်ခေ994ခုနှစ်ကနေ1185ခုနှစ်အတွင်းမှာဖြစ်ပွားခဲ့တဲ့စစ်ပွဲတွေနဲ့အနုပညာဆိုင်ရာပေါင်းစပ်မှုကိုကိုးစားပြုနေပါလိမ့်။ယော်ရိုကြီးကိုရောင်ဆိုးထားတဲ့တပ်ထုတွေတန်တွေနဲ့ပြုလုပ်ထားပြီးဂေါ်ဆန်နယ်လို့ခေါ်တဲ့သေတမျိုးခံကဘိုးကြီးကျိုးတွေနဲ့တွဲချုပ်ထားပါလိမ့်။ဒီဖွဲ့စည်းတိစောက်ပုံကဆာမူရိုင်းတွေကိုဝေးရတာနူးညံ့သိမ်မွေ့စေပြီးရွေးရှားနိုင်စွမ်းနဲ့ကာကွယ်နိုင်စွမ်းကိုပြည့်ဝပေးပါလိမ့်။ယော်ရိုကြီးကိုပိုင်းတွေများစွာနဲ့ဖွဲ့စည်းထားပြီးလက်မောင်းတွေခြေောက်တွေထိပါကာကွယ်ပေးထားတာပါ။ကာဘူတိုလိုခေါ်တဲ့ဆာမူရိုင်းခေါင်းဆောင်ကလေဘင်းကာပါရှိပြီးကာကွယ်ရေးအတွက်သာမကဘဲမျိုးနွယ်စုရဲ့တင်ဂေတာတွေတဘာဝနဲ့ဒဏ္ဍာရီတွေကအကြောင်းအရာတွေနဲ့ခေါင်းဆောင်ရဲ့စိတ်ပိုင်းတစ်ခုချင်းစီကိုလှဆင်ထားပါလိမ့်။ဒါပြင်ဆာမူရိုင်းရဲ့ချက်ဝတ်တစားကကာကွယ်ရေးပိုင်းနဲ့အလားတရားလောက်တွေမဟုတ်ပဲစိတ်ဝိညာဉ်ဆိုင်ရာတင်ဂေတာတွေနဲ့ဝစ်စင်သူရဲ့အစင်တန်းသတ်မှတ်ချက်တွေပါပါရှိပါလိမ့်။ခေါင်းဆောင်နဲ့တူတွဲပါတဲ့မေဘော်လိုခေါ်တဲ့မျက်နှာဖုံးကလည်းတော်ထူးကြပါလိမ့်။မျက်နှာဖုံးကိုကြောက်စရာကောင်းတဲ့ပုံစံဖန်တီးထားကြပြီးနတ်ဆိုးရဲ့ဝိညာဉ်တွေကနေကာကွယ်ဖို့နဲ့ရန်သူတွေကိုချိန်ချောင်နိုင်မှုအတွက်ပဲဖြစ်ပါလိမ့်။ကျဝကိုဆာမူရိုင်းရဲ့မျိုးစင်တန်းနဲ့ယုံကြည်ချက်တွေလိုက်ဂျိုးရီဒစိမ့်မှတ်သားတွေနဲ့တစားဆင်ထားကြပါလိမ့်ယိုရိုကြီးကဆာမူရိုင်းစစ်သားတွေရဲ့ခိုင်မြဲပြတ်သားတဲ့စိတ်ဓာတ်နဲ့ပစ္စာရှိမှုတွေနဲ့အတူစစ်ပွဲနှုတ်ပြန်တာတရက်ကိုတရုပ်ဖော်နေပါလိမ့်ဂျူရီဆိုင်ဖန်တီးထားတဲ့ဆာမူရိုင်းဝစ်စုံရဲ့အစိပ်ပိုင်းတစ်ခုစီတိုင်းမှာဆာမူရိုင်းရဲ့ဘူရှိရိုကောက်လို့ခေါ်ကြတဲ့စစ်တီရီရဲ့လမ်းစဉ်နဲ့ယူရချက်ဘဝနေထိုင်မှုတွေကိုအလှဆင်ပုံဖော်ထားပါလိမ့်ခင်ဗျာနံပါတ်5ဘိုင်ဇန်တိုင်းအင်ပါယာရဲ့ကိုပြေးချက်ဝတ်တစားဘိုင်ဇန်တိုင်းတွေရဲ့မြင်းတပ်တွေမှာအသုံးပြုတဲ့လေးလံနဲ့ကာတာဖရက်တန်ချက်ကာကရှီအောင်ကဘာရဲ့စွမ်းအားရှိဆုံးတန်ချက်ကာလက်နက်တွေထဲကတစ်ခုပဲဖြစ်ပါလိမ့်။ဒီချက်ဝတ်စားကအစောပိုင်းပါရှန်တွေနဲ့ယောမာရီရဲ့စစ်လက်နက်ဆိုင်ရာတိုးတက်မှုပိုင်းမှာအရေးပါတဲ့ခြေလှမ်းတစ်လှမ်းဖြစ်ခဲ့ပါလိမ့်။ဒီတန်ချက်ကာမှာဂျီဝါနဲ့တန်ပြားတွေကိုငါးကြီးကိုနေလို့ရောစားပြီးတော့ပြုလုပ်ထားပါလိမ့်။အထူးက1မီလီမီတာကနေ2မီလီမီတာလောက်ထိထူကြပါလိမ့်။ခနာကိုလက်ပေါင်းနဲ့ခြေထောက်တွေကိုကာကွယ်ပေးပါလိမ့်။မြင်းစီးတဲ့ကိုပါမှာနောက်ထပ်ကာကွယ်ပေးတဲ့တတ်ထူပြားငယ်တွေနဲ့လှုပ်ထားတဲ့ကိုတဲ့ချက်ကာတစ်ခုကိုလည်းဝစ်စင်လေးရှိကြပါလိမ့်။ကိုပြေကာတာဖရက်တန်ချက်ကာရဲ့အားသာချက်ကတကူလုံးပြေဝကာကွယ်ပေးတာပဲဖြစ်ပါလိမ့်။လေဘင်းနဲ့မခုံးတွေကိုကာကွယ်ဖို့တန်ချိုးတွေနဲ့မျက်နှာအပြည့်ခမောက်တစ်လုံးနဲ့ပါရှိပါလိမ့်။လူတွေမှုမြင်းကိုပါဂျေးကွန်ချက်ကာတက်ဆင်ပေးထားပြီးတခါတရံမျက်နှာမှာပါတက်ဆင်ပေးထားကြပါလိမ့်။ဘိုင်ဇန်တိုင်းတွေရဲ့ဒီတန်ချက်ကာကသမိုင်းမတန်တွေရညားတွေလန့်တွေကိုပါကျိုးအပ်သွားစေနိုင်ပြီးဝစ်စင်ထားတဲ့သူကိုမထိခိုက်နိုင်ကြောင်းဖော်ပြလေးရှိကြပါလိမ့်။ဒါမဲ့လေစစ်ပွဲတွေမှာဒီကောင်းမွန်ပြည့်စုံတဲ့ချက်ဝတ်စားတွေကလူကိုရောမြင်းကိုပါလေးလံစေပြီးရွေးရှားနိုင်စွမ်းကိုရော့ကျစေကြပါလိမ့်ခင်ဗျာ။နံပါတ်6အလဲခိသူရဲကောင်းတွေရဲ့ချက်ဝတ်စားအလဲခိသူရဲကောင်းတွေရဲ့ချက်ဝတ်စားလို့ပြောလိုက်ရင်တံပြားတွေနဲ့ပြုတ်လောက်ထားတဲ့ချက်ဝတ်ကိုပြင်းပြင်းကြားမှာပါ။ဒီချက်ဝတ်ကမကြုံစဘူးကာကွယ်စွမ်းရည်တွေကိုပေးစွမ်းခဲ့ပြီးအလဲခိသူရဲကောင်းတွေကိုစစ်ဘက်ဆိုင်ရာမှာအစင်တန်းတစ်ခုကိုရရှိစေခဲ့ပါလိမ့်။တံပြားချက်ဝတ်တွေက14ရာစုမှာပေါ်ပေါက်လာပြီးနောက်ပိုင်းရာစုနှစ်တွေမှာတော့ကုတ်တော့မေးလို့ခေါ်တဲ့တံကွင်းတွေကိုဆက်ထားတဲ့ချက်ကာတွေကိုအစားထိုးပြီးတော့အသုံးပြုခဲ့ကြပါလိမ့်။ဦးကောင်းလက်မောင်းခြေထောက်ပါဝင်ခန္ဓာကိုယ်တစ်ခုလုံးတပ်ထုပြားတွေနဲ့ကာကွယ်ဖွဲ့စည်းထားပါလိမ့်။ဒီအပြေးဝကာကွယ်မှုကသူရဲကောင်းတွေကိုလန်တွေဓာတ်တွေထိုးပါမှုကနေကာကွယ်ပေးထားပါလိမ့်။ရင်မှတ်မှာတော့တံမတိပိုင်းစားတစ်ခုနဲ့ဖုံးအုပ်ထားတာပါ။ခမောက်တွေကပုံစံမျိုးမျိုးရှိပြီးသူရဲကောင်းတွေကတော့အပြေးဝကာကွယ်ပေးနိုင်တဲ့ Great Ham လို့ခေါ်တဲ့ခမောက်ခေါင်းစုပ်ကိုပုံပုံနှစ်သက်ခဲ့ကြပါလိမ့်။ခြေရီလက်တွေအတွက်ပါလက်ခြေတွေနဲ့တန်ချက်ကာတွေပါပါရှိပါလိမ့်။ဒါမှန်ချက်ဝတ်တစ်ခုတည်းမကပဲထွင်းထူထားတဲ့ဒီဇိုင်းနဲ့သင်္ကေတတွေကအစင်တန်းတစ်ခုကိုပေါ်ညွှန်းနေပါလိမ့်။ဆယ်လနဲ့ပစ္စည်းတွေကိုအနုပညာမြောက်လက်ရာတစ်ခုအနေနဲ့ပါဖန်တီးခြင်းကဇေတီရီရဲ့ဂုံသိက္ခာနဲ့ပုံရိပ်ကိုပို့ပြီးတော့မြင်မားစေခဲ့ပါလိမ့်။ဒီလက်ခေသူရဲကောင်းတွေရဲ့တံပြားချက်ဝတ်ကလေးလံမှုကြောင့်ပင်မမှုဒဏ်ရှုပ်ထွေးတဲ့ဒီဇိုင်းကြောင့်ထုတ်လုပ်မှုအပိုင်းကြန့်ကြာမှုတွေရှိပေမဲ့သူရဲကောင်းတွေအတွက်ကတော့ကာဝင်နိုင်စွမ်းနဲ့ချက်ကာရဲ့ဂုံသိက္ခာစင်တန်းကသူတို့ရဲ့ပေးဆပ်မှုနဲ့ထိုက်တန်ခဲ့ကြပါလိမ့်။နံပါတ်9မက်ဆီမီလီယန်ချက်ဝတ်တစားဒီချက်ဝတ်ရဲ့နာမည်ကိုယောမအင်ပါယာရဲ့ Acrid Maximilian 1ရဲ့နာမည်ကိုဆွဲပြူပြီးတော့ပေးထားတာဖြစ်ပါလိမ့်။ Maximilian ချက်ဝတ်တစားက15ရာစုနှောင်းပိုင်းနဲ့16ရာစုအစောပိုင်းဒီမှာထုတ်လုပ်ခဲ့တဲ့တံပြားချက်ဝတ်တွေထဲမှာအလှဆုံးဒီဇိုင်းပဲဖြစ်ပါလိမ့်။ချက်ဝတ်ကြက်တည်ရှိတဲ့ဒီဇိုင်းနဲ့လက်တွေအသုံးချနိုင်စွမ်းတွေကဒီတွင်စမ်းသပ်မှုတွေပြုလုပ်လာကြတဲ့ကာလာတွင်းမှာထိတ်တန့်ဆင်းတစ်ခုဖြစ်ခဲ့ပါလိမ့်။ Maximilian ချက်ဝတ်ကိုတံပြားအခောက်အကွေးတွေနဲ့ပြုလုပ်ထားပါလိမ့်။အပြေမန်းရဆွဲဆောင်မှုရှိုံမကပဲဖွဲ့သည်တိဆောက်ပုံကဓာလန်ထိုးနှက်မှုတွေရဲ့ကာကွယ်နိုင်စွမ်းကိုပါမြင့်တင်ပေးထားပါလိမ့်။အရင်မက်ဆီမီလီယန်ချက်ဝတ်တွေနဲ့မတူပဲခန္ဓာကိုယ်စိတ်ပိုင်းအားလုံးနီးပါးကိုအပြည့်အသုံးပြုလာခဲ့ကြတာပါ။တကလုံးပြည့်ဖုံးထားပေမဲ့ရွေးရှားနိုင်စွမ်းအတွက် joint set တွေနဲ့ပြုလုပ်ပေးထားပါလိမ့်။အာမက်လို့ခေါ်တဲ့ခေါင်းစုပ်တစ်ခုလည်းပါရှိပြီးဝစ်စင်သူရဲ့ခေါင်းနဲ့လေဘင်းတွေကိုကာကွယ်ပေးထားပါလိမ့်။ချက်ဝတ်တွေမှာအလှတရားကကာကွယ်နိုင်စွမ်းနီးပါးရေးကြီးကြတာကြောင့်
အနုစိတ်ထွေးထူခြင်းတွေအသေးစိတ်အလားစင်ခြင်းတွေပါရှိပါလိမ့်။ဒါပြင်ဝိစင်သူရဲ့စွမ်းရည်အစဉ်တန်းနဲ့စိတ်ကြိုက်ပုံစံတွေကိုပါထည့်သွင်းအလားစင်ထားကြပါလိမ့်။ဇာတ်ကြောင်းပြောပြတဲ့ပုံရိပ်တွေပါပါရှိသေးတာပါ။မက်ဆီမီလီယန်ချက်ဝဲရဲ့ဖွဲ့စည်းတိစောက်ပုံကမြင်မာတဲ့ကာကွယ်နိုင်စွမ်းရွေးရှားနိုင်စွမ်းတွေကိုအမှုပညာလက်ရာများအောင်ဖန်တီးထားပြီးခေတ်ရဲ့ယဉ်ကျေးမှုနေပညာစင်တန်းကိုထင်ဟပ်စေပါရခင်ဗျာ။နံပါတ်၈အိန္ဒိယမူဂယ်အင်ပါယာရဲ့ချက်ဝဲတစား16ရာစုကနေ19ရာစုထိအိန္ဒိယတိုက်ငယ်ကိုအုပ်စိုးခဲ့တဲ့မူဂယ်အင်ပါကထူးခြားကြွယ်ဝစွာလှဆင်ထားတဲ့ချက်ဝတ်တစားမျိုးမျိုးကိုထုတ်လုပ်ဖန်တီးခဲ့ကြပါလိမ့်။မူဂယ်ချက်ဝတ်တစားတွေကအင်ပါယာရဲ့လက်မှုပညာစွမ်းရည်နဲ့စီးအင်အားတောင်းတမှုရဲ့တပ်တွေပဲဖြစ်ပါလိမ့်။တာမန်အဖြစ်မူဂယ်စစ်သည်တွေကချိန်မေးလို့ခေါ်တဲ့တန်ခွင်စတီးခွင်တွေစက်ထားတဲ့ဝတ်စုံကိုဝတ်ပြီးရင်ဘတ်လက်မောင်းနဲ့ခြေထောက်တွေကိုတံပြားတွေနဲ့ဖုံးအုပ်ထားပါလိမ့်။တန်ခွင်စက်တွေကပျော်ပြောင်းမှုနဲ့ခုခံနိုင်စွမ်းကိုပေးတဲ့ပြင်တံပြားတွေကလည်းပြင်းထန်တဲ့ထိုးနှဲချက်တွေကိုခုခံနိုင်စွမ်းရှိပါလိမ့်။မူဂယ်တန်ချက်ကာရီရဲ့အထူးခြားဆုံးချက်ကတော့အမှုပညာမြောက်အလှဆင်ထားမှုပဲဖြစ်ပါလိမ့်။တမ်မနီမြန်တဲ့ပြင်တွေမှာရွှေရည်ငွေတွေကိုထည့်သွင်းလှဆင်ကြပြီးဘန်းပင်နွယ်ပင်တွေနဲ့ဂျောမက်ထရီဒီဇိုင်းတွေကိုဖန်တီးထားကြပါလိမ့်။ခမောက်တွေကနှာခေါင်းထိရှော့ကျနေပြီးလေမင်းကိုတန်ခွင်းဆက်တွေနဲ့ကာကွယ်ပေးထားတာပါ။ဒိုင်းတွေကိုဇဝိုင်းပုံစံတမ်မနီနဲ့ပြုတ်လုပြီးကြံ့တွေကျွဲတွေရဲ့ရေကုန်ကိုတရေဖြစ်နဲ့အသုံးပြုကြပါလိမ့်။တန်ချက်ကနဲ့လိုက်ဖက်တဲ့ဒီဇိုင်းနဲ့လှဆင်ထားကြပါလိမ့်။ချဝိတွေကအကာအကွယ်တတ်တတ်မဟုတ်ပဲဝိစင်သူရဲ့အစင်တန်းနဲ့ကြွယ်ဝချမ်းသာမှုကိုပါပြသခဲ့ကြပါလိမ့်။အေဂရင်မင်းမြနဲ့သူ့ရဲ့အစင်မြင်ရာရှိတွေဆိုရင်အမှုစိတ်ဆုံးအလားဆင်ထားတဲ့ဝိစုံတွေကိုဝိစင်ကြပါလိမ့်။မူဂယ်တန်ချက်ကာရီရဲ့ကာကွယ်နိုင်စွမ်းနဲ့အမှုပညာမြောက်လက်ရာတွေကိုရောစပ်ထားခြင်းကယဉ်ကျေးမှုလွှမ်းမိုးတဲ့ခေတ်ကာလတစ်ခုကိုပြသနေပါလိမ့်။ရိုးရာအိန္ဒိယဒီဇိုင်းတွေနဲ့ပါရှန်တွေရဲ့လွှမ်းမိုးမှုပေါင်းစပ်ပြီးမူဂယ်အင်ပါယာရဲ့ယဉ်ကျေးမှုပေါင်းစုံခဲ့တဲ့ခေတ်ကာလတစ်ခုကိုဖော်ဆောင်ပြသနေတာကြောင့်ဒီစစ်ဝတ်တစားကမူဂယ်မဟာအင်ပါယာကြီးရဲ့စင်အားသာမကအမှုပညာရင်းနှီးမှုဆိုင်ရာတိုးတက်အောင်မြင်မှုတွေကိုကိုးစားပြုနေပါလေညာနံပါတ်9တရုတ်မင်းမင်းဆက်ချက်ဝတ်တစား1368ခုနှစ်ကနေ1644ခုနှစ်ထိတရုတ်ပြည်ကိုအုပ်စိုးခဲ့တဲ့မင်းမင်းဆက်ရဲ့ချက်ဝတ်တစားကတရုတ်တွေရဲ့စစ်ဘက်ဆိုင်ရာဤပညာတိုးတက်မှုတွေကိုကိုးစားပြုပါလေစစ်သားတွေကိုတိုက်ခိုက်မှုမျိုးမျိုးကကာကွယ်ပေးနိုင်ဖို့အထူးဒီဇိုင်းထုတ်လုပ်ထားပါလေချက်ဝတ်တစားရဲ့လက်တွေ့အသုံးဝင်မှုနဲ့လှပမှုရောကဟန်ချက်ညီနေပါလေမင်းမင်းဆက်ရဲ့ချက်ဝတ်တစားတွေကိုအများအပြားငါးကြီးကုန်ပုံစံထပ်ထပ်နဲ့ဖွဲ့စည်းထားပါလိမ့်။အစင်တန်းနဲ့ပုံတရမော်မူတည်ပြီးတန်ချက်ကမှအသုံးပြုတဲ့ပစ္စည်းတွေကမျိုးမျိုးကွဲပြားပါလိမ့်။ခြေလင်တက်တွေကမာကျောတဲ့တည်ရီဓာမုံတန်နဲ့ပြုလုပ်ထားတဲ့တန်ချက်ကတွေကိုများသောအားဖြင့်ဝစ်စင်တက်ကြပြီးတော့မြင်းတက်သားတွေနဲ့အစင်မြရာရှိတွေကတော့တန်မဏိဓာမုံငွေနဲ့ပြုလုပ်ထားတဲ့တန်ချက်ကတွေကိုဝစ်စင်ကြပါလိမ့်။ခမောက်တွေကိုလည်းတန်ဓာမုံတန်မဏိနဲ့ပြုလုပ်ကြပြီးလေပင်းနဲ့ပါးတွေကိုကာကွယ်ပေးတဲ့တန်ခွင်းချက်တွေလည်းပါရှိပါလိမ့်။ထလောင်းကာကွယ်တစ်ခုဖြစ်တဲ့ဒိုင်းတွေကိုတော့တည်ရေတတ်ထုတွေနဲ့ပြုလုပ်ခဲ့ကြတာပါဂျေကွန်ပုံစံဒီဇိုင်းမှာအဖိုးတန်တတ်ထုတွေနဲ့အနုစိတ်ဒီဇိုင်းတွေအလှဆင်မှုတွေကိုလည်းထည့်သွင်းဖွဲ့စည်းထားတာကဝစ်စင်သားသူဖို့လိုင်လောညီတွေရှိပြီးခံကြားစီပါလိခမောက်တွေနဲ့ချက်ဝတ်တွေမှာတရုတ်ယဉ်ကျေးမှုရဲ့ပါဝါနဲ့အကာအကွယ်ဆိုင်ရာသင်္ကေတတွေနဲ့ကောင်းကင်ငကားပုံတွေကိုလှဆင်ကြပါလိမင်းမင်းဆက်ချက်ဝတ်ဒီဇာတွေကခေတ်ရဲ့စစ်ပွဲတွေနဲ့လူဖွဲ့စည်းကြောင်းများစွာဖော်ပြနေတာပါရှားနိုင်တဲ့ပစ္စည်းမှန်သမျှကိုထျောက်စွာအသုံးပြုခြင်းနဲ့စံတည်တဲ့ဒီဇိုင်းကမင်းမင်းဆက်ရဲ့စစ်ပွဲဆိုင်ရာလိုအပ်ချက်တွေကိုလက်တွေ့ကျကျနားလည်ကြောင်းပြသနေပါလိမ့်။ချိန်တွေမှာပဲချက်ကနဲ့တွဲဆက်ပြီးတော့သင်္ကေတနဲ့အလှဆင်ခြင်းကရည်ရွယ်မှုဆိုင်ရာရေးပါမှုကိုဖော်ပြနေတာပါ။ဒီလိုရှုထောင့်ပေါင်းစုံကပေါင်းဆက်ဖွဲ့စည်းထားတဲ့မင်းမင်းဆက်ရဲ့စစ်ဝတ်ဒဇာကတရုတ်တွေရဲ့ဩဇာရှိဆုံးသမိုင်းဝင်ကာလတစ်ခုကစီးရင်အင်အားနဲ့ယဉ်ကျေးမှုတိုးတက်မှုတွေရဲ့ထင်ရှားတဲ့သင်္ကေတတစ်ခုပဲဖြစ်ပါလိမ့်။နံပါတ်၁၀ Esther Iskaopili ချက်ဝတ်ဒဇာအစတလူမျိုးတွေရဲ့ဆွဲမဖွဲ့ကောင်းတဲ့ယဉ်ကျေးမှုတွေများစွာတဲ့ Iskaopili ချက်ဝတ်ကရိုးရှင်းပြီးတော့ထိရောက်မှုရှိဆုံးချက်ဝတ်တစားတစ်ခုဖြစ်ကြော်ကြားပါလိမ့်။ပုံမှန်အဖြစ်ချက်ဝတ်တွေကိုတတ်ထုပြားတွေ၊ဝင်းဆက်တွေနဲ့ပြုလုပ်ကြပေမဲ့ Esther တွေရဲ့ Mesoamerican စစ်ပွဲတွေမှာတော့ Iskaopili ဝစ်စုံတွေကလုံလောက်တဲ့ကာကွယ်နိုင်စွမ်းကိုပေးကြပါလိမ့်။ Iskaopili ကခြေသားချက်ဝတ်မျိုးစားဖြစ်ပြီးအထဲလွှာနှစ်ခုကြားမှာခြေတွေကိုဆန်ဝစ်ဆိုညှက်ပြီးတော့စွတ်ကျဲပုံစံဝစ်ဆင်ကြပါလိမ့်။စားရည်စိမ်ပြီးတော့တောင်တင်းလာကိုပြုလုပ်ကြပြီး၆သိပ်သွားတဲ့ခါမှာတော့ပေါ်ပါထိရောက်တဲ့ချက်ဝတ်တစ်ခုဖြစ်လာပါလိမ့်။မက်ဆိုမိုရီကန်စစ်ပွဲတွေကတင်းပုတ်တွေညတွေတွက်တော့ Iskaopili ချက်ဝတ်ကအစဉ်ပြေခဲ့ပါလိမ့်။စစ်သားတွေကချက်ကနဲ့တူဂျူပင်တွေကနေပြုလုပ်တဲ့အဝိုင်းပုံစံဒိုင်းတွေကိုကိုင်ဆောင်ကြပါလိမ့်။ခမောက်တွေကိုတော့တစ်သားဒါမမဟုတ်ပရိစ္ဆာမျိုးမျိုးရဲ့ရေကုန်နေနဲ့ပြုလုပ်ကြတာပါ။ရိုးရှင်းလို့မိမဲ့ Iskaopili ကသူခေသူခါမှာတော်လေးကိုထိရောက်ခဲ့ကြောင်းသိရပါလိမ့်။စပိန်တွေနဲ့ Esther တွေရဲ့စစ်ပွဲမှာချက်ဝတ်တွေကိုညတွေဓာတွေမထိုးပေါက်နိုင်ကြောင်းပြသခဲ့ကြပါလိမ့်။ပေါ်ပါတာကြောင့်လေမြန်သာရွေရှားနိုင်တာကအားသာချက်တစ်ခုဖြစ်ခဲ့တာပါ။လီမန်နဲ့ဆေးလှုပ်ရှားမှုတွေနဲ့လက်မလာတိုက်ပွဲတွေမှာတော်လေးလဲသုံးဝင်ခဲ့ပါလိမ့်။ဒါကြောင့် Iskaopili က Esther City တွေရဲ့လက်တွေ့ကြတဲ့လိုင်လုံးညီထွေမှုအစွမ်းကိုပြသနေပါလိမ့်။ဘဝင်းကျင်တဲ့စစ်ပွဲမျိုးစားပေါ်ကောင်းစွာနားလည်ခဲ့ကြောင်းပြသလျက်ရှိပါလိမ့်။ဒ
တခြားယဉ်ကျေးမှုတွေမှာလို့ပြောင်းလဲတောက်ပတဲ့ချက်ဝတ်တစားတွေမရှိပေမဲ့ SW ရဲ့ Iskao Billy တိုက်ပွဲဝင်ဝစ်ဆုံသူ့နေရာနဲ့သူကာကွယ်ရေးပိုင်းမှာထူးခြားထိရောက်နိုင်ခဲ့ကြပါလိမ့်။နံပါတ်7 Ottoman Empire Janissary တပ်ဖွဲ့ရဲ့စစ်ဝတ်တစား Ottoman Empire ရဲ့ချီလင်တပ်ဖွဲ့တစ်ခုဖြစ်တဲ့ Janissary ကသူတို့ရဲ့ရဲစွဲတပ်တိစီကံလိုက်နာမှုနဲ့ထူးခြားတဲ့လက်နက်ကိရိယာတွေကြောင့်ကြော်ကြပါလိမ့်။သူတို့ရဲ့ချက်ဝတ်တစားတွေကစစ်သည်တွေရဲ့ခန်းကဏ္ဍနဲ့စေရယဉ်ကျေးမှုရလိုအပ်ချက်တွေလိုက်ဖွဲ့စည်းတပ်ဆင်ထားကြပါလိမ့်။ပုံမှန်အဖြစ်တန်ခွင်းချက်ဝစ်ဆောင်ကိုဝစ်ဆင်ကြပြီးထတ်တိုးကာကွယ်နေတဲ့ဂျက်ကတ်ထူတွေကိုဝစ်ဆင်ကြပါလိမ့်ကရုံးပုံစံရှိတဲ့ခမောက်တွေကိုစောင့်ကြပါလိမ့်ဒါပြင်တန်နဲ့ပြုတ်ထားတဲ့ဒိုင်းကဝိုင်းကြီးတွေကိုကင်ဆောင်ကြပါလိမ့်ချိန်မေးဂျက်ကတ်တွေကလွတ်လပ်စွာရွေးရှားနိုင်ပြီးအ धिक တိုက်ပွဲတွေမှာထိရောက်မှုရှိစေပါလိမ့်ဘော့ကလုခေါ်တဲ့ဇွန်ပုံစံပါရှိတဲ့တက်ကလတ်အုပ်ထုပ်တစ်မျိုးကိုလည်းစောင့်ကြပါလိမ့်ဒီတင်ကြတာကစူတန်တွေအတွက်အင်မတန်မှရေးပါပြီးတစ္ဆာဆောင်သိမှုနဲ့စီကံလိုက်တာမှုကိုကိုးစားပြုပါလိမ့်ဒါကြောင့်အော်တိုမန်စစ်သည်တွေရဲ့စစ်ဝစ်ဆောင်တွေကအကာအကွယ်တတ်တယ်မဟုတ်ပဲအင်ဘာကြီးရဲ့ကြောက်စရာအကောင်းဆုံးနဲ့သစ္စာရှိဆုံးတပ်သားတွေဖြစ်တယ်ဆိုတာကိုပြသနေပါတယ်ခင်ဗျာ။နံပါတ်7နပိုလီယန်ရဲ့ခရစ်ယာချက်ဝတ်တစားခရစ်ယာချက်ဝတ်ကိုတော့19ရာစုစောပိုင်းနပိုလီယန်ဘိုနာပတ်ရဲ့မြင့်တပ်သားတွေဝစ်ဆင်ခဲ့ကြပါတယ်။ခရစ်ယာချက်ဝတ်ကိုတော့19ရာစုစောပိုင်းနပိုလီယန်ဘိုနာပတ်ရဲ့မြင့်တပ်သားတွေဝစ်ဆင်ခဲ့ကြပါတယ်။သူတို့ဝစ်ဆင်ထားတဲ့ခံစားထဲဝါတဲ့ချက်ဝတ်တစားကြောင့်မိမိရတဲ့မြင်ကွင်းတစ်ခုလိုပြက်ခဲ့ကြတာပါ။အဓိကအပြင်တံမဏိပြားနှစ်ခုနဲ့ရင်မတ်နဲ့နောက်ကျောကိုကာကွယ်ပေးထားပါတယ်။တန်ကြီးမတက်စေဖို့စေးနဲ့အောင်တုတ်ထားတတ်ကြပြီးတရေကျိုးတွေနဲ့တွဲချီထားပါလိမ့်။ကြီးစံတွေနဲ့အမြောက်တွေကိုကာကွယ်နိုင်စွမ်းနေပါပေမဲ့ဓာတ်နဲ့လန်စွတ်တွေကိုတော့ကောင်းစွာကာကွယ်ပေးနိုင်ပါလိမ့်။ဂျေးဝါနဲ့တံမဏိရောစပ်ထားတဲ့ခမောက်တွေကိုစောင့်ကြပြီးဝစ်စင်ထားသူကိုကြောက်စရာကောင်းတဲ့ပုံသဏ္ဍာန်ဖြစ်အောင်အမောက်တစ်ခုနဲ့မြင်းမီးရှည်ကြီးပါရှိပါလိမ့်။ချက်ဝတ်တစားတွေကဒိုင်းတာတစ်ခုထိကာကွယ်ပေးနိုင်ပေမဲ့အဓိကလှုပ်ဆောင်ချက်ကတော့စိတ်ပိုင်းဆိုင်ရာတိုက်ဆိုင်ခြင်းပဲဖြစ်ပါလိမ့်။ဝစ်ဆောင်ပြီးဝစ်စင်ထားတဲ့အစင်နှမ်းမြင့်ကြောက်မဲ့ပွဲကောင်းတဲ့မြင်းစည်းတရဲတွေရဲ့ခြေတက်လာခြင်းကရန်သူတပ်တွေကိုထိတ်လန့်နဲ့ဖျို့ဖျဲဖြစ်သွားစေနိုင်ပါ रे ခင်ဗျာအခုနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့မြန်မာနိုင်ငံကချက်ဝတ်တစားတွေအကြောင်းပဲဖြစ်ပါ रे မြန်မာနိုင်ငံကချက်ဝတ်တစားတွေကတခြားနိုင်ငံတွေနဲ့ယဉ်ကျေးမှုချင်းမတူလို့အတော်ကွဲပြားပါ रे ဒိုင်းလွှားကာများမြန်မာစကားမှာတော့ဒိုင်းလွှားကာဆိုပြီးတော့ခွဲပြောတာကိုသတိပြုမိကြမယ်ထင်ပါ रे အနောက်တိုင်းမှာကတော့ရှီးဆိုပြီးတော့တစ်မျိုးတည်းခေါ်ကြတာပါဒိုင်းဆိုတာက၄ထောင်ပုံစံရှိတဲ့အခုံးတရံကာကွယ်ပါကျိန်တစ်ဝါစားတာတွေနဲ့ဘောင်းခွေရက်လောက်ပြီးအပေါ်ကနေတေးစိမ့်အုပ်ထားပါ रे မြားကြောက်ခဲနဲ့တခြားအရာတွေဥပမာရေးဘူးပွဲရက်ရေးစားတာတွေကိုကာကွယ်ဖို့အတွက်အသုံးပြုကြပါလိမ့်။ခမန်းကြီးရ၄ပေါင်ကနေ၆ပေါင်ထိလေးပြီးအဝိုင်းပုံကော၄000ပုံမှရှိပါလိမ့်။လွားဆိုတာကစတုကန်ပုံ၊စနိမကင်းပုံရှိပြီးအများအပြားသေးနေပဲပြုတ်လောက်တက်ကြပါလိမ့်။စိမေပြေမှာရိတ်ခါပြက်ရင်လွားသေးကိုပြုတ်ပြီးတော့စားရတယ်လို့ကြားဘူးပါလိမ့်။လွားဆွဲသေးရဲဆိုပြီးတော့တီးတတ်မဖွဲစည်းထားပေမဲ့ရွှေလွားဆိုတဲ့တပ်ဖွဲ့တော်ရှိခဲ့ဘူးတာပါ။ရွှေလွားတထောင်ဖြစ်ခြိတတ်တော်ဘူဒီတို့လိုဇာသားတွေကိုမြန်မာစားပေတွေမှာတွေ့ကြပါလိမ့်။လွားရွေချက်ကအကာအကွယ်စွာထက်ရန်သူစင်မြင်းတွေကိုခြောက်ဖို့အဓိကသုံးပါလိမ့်။လွားကိုဒုတ်တို့လှန်ရိုးတပြားနဲ့ရိုက်ပြီးတော့ခြောက်လှန့်တက်ပါလိမ့်။ဒါကြောင့်ရှင်းမြမဘရင်တက်မတော်မှာစစ်စင်စင်မြင်းတွေကိုတတ်တော်ဝင်မဲ့ဆိုလွားတွေတီးညာတန်တွေပေးရန်ထုတ်တွေတနတ်တွေဖောက်လို့စမ်းပြီးမှတတ်တော်ဝင်ကြပါလိမ့်။ကာဆိုတာကအဝိုင်းပုံစံရှိပါလိမ့်။တထုနယ်ပြုတ်ထားပြီးတော့ခိုင်မာပြုတ်ထားတာပါ။မြမစစ်ပညာထဲမှာတော့ကာကြီး38ချင်းဆိုတဲ့ကာဆွဲသူရဲများ၄ချင်းနဲ့ကာကင်နီးရှိပါလိမ့်။ကာဂိုတစ်ဖက်တည်းကင်နိုင်သလိုလက်နှစ်ဖက်လုံးကာဂိုကင်ပြီးတော့လည်းသုံးနိုင်ပါလိမ့်။အချင်းတစ်ပေကနေသုံးပေထိမျိုးမျိုးပြုတ်လောက်ထားပြီးအတော်လေးလေးပါလိမ့်။ကာနာသားမှာဓာသွားလို့လောက်ထားလည်းရှိလို့ကာပြင်းမျက်နှာပြင်မှာစူးကြုံအသေးများကိုတက်ဆင်ထားပါလိမ့်။ကာကခုခံရင်းနဲ့တိုက်ခိုက်ဆွဲဆုံသုံးလက်နှစ်ပါ။ဒါကြောင့်တာမန်အသေးသားတပ်ဖွဲ့တွေမကင်မဲတီးတက်လေးကျင်ထားတဲ့ကာဆွဲသေးရည်တွေပဲကင်ပါလိမ့်။ပန်ချပ်ပြည်နယ်ကပန်ချပ်စစ်တီတွေကင်တဲ့ဒိုင်းသေးလေးတွေနဲ့တူတောင်ရောင်ပါပဲ။ကာမှာအဝိုင်းမုံတတ်ထုကာနဲ့တစ်သားချိန်နဲ့ပြုတ်လုတဲ့စနွေမကင်းပုံကာဆိုပြီးနှစ်မျိုးရှိပါလိမ့်။တန်ချက်ဝိလိုင်းမော်မှာပြတ်နေတဲ့စစ်သူကြီးမဟာဗန္ဓုလဝစ်ဆုံဆိုတာအစ်စ်မဟုတ်ပါဘူး။မကိုစစ်သူကြီးတွေဝစ်တဲ့ဝစ်ဆုံပါ။မြမဘရင်တပ်မတော်လောက်ကကသေးမြင့်တက်တွေဝစ်တာများပါလိမ့်။မြမတန်ချက်ဝိကဘာနဲ့ပို့တူလဲဆိုတရုတ်ပြည်မင်းမင်းဆက်လက်ထက်တန်ချက်ကာရီနဲ့ပို့တူပါလိမ့်။တန်ချက်ဝိကိုတမိုင်းစာပေတွေထဲမှာချက်မိန်မိန်ညိုချက်မိန်ညိုဆိုပြီးတော့ခေါ်ကြပါလိမ့်။ချက်မိန်တို့မဟုတ်ငကားကြီးတန်ချက်ဝိချမိန်ဆိုတာကသဘောတရားရဆိုရင်ဘလိတ်မင်းနဲ့ဆင်တူပါလေ။ကြေးတံပြားလေးတွေကိုငါးကြီးကုန်လိုမျိုးအထက်ထက်ချုပ်လုပ်ထားတာမျိုးပါ။အောက်မှာတေးပြားခံထားပါလေ။ခုတ်အာရောထိုးအားကိုပါတော်ခံနိုင်ရှိပြီးလွတ်လပ်စွာလှုပ်ရှားနိုင်ပါလေ။ချမိန်ကရှေးမြမဘင်းတက်မတော်ကဘိုးဆင်းကနေတက်ထိဝစ်ဆင်ကြတဲ့အရာရှိစစ်မြေပြင်ဝစ်ဆုံပဲဖြစ်ပါလေ။မိန်ညိုမိန်ညိုဆိုတာကသဘောတရားရချင်းမင်းနဲ့ဆင်တူလို့ရှိပေမဲ့မတူပါဘူးခင်ဗျ။ချင်းမင်းကတန်ကျိုးတွေကိုချင်းဝင်သေးလေးဖြစ်ကျိုးလို့လှုပ်ပြီးတော့ချုပ်ထားတာပါ။မိန်ညိုကတော့တန်ပြင်းတွေကိုအဝိရက်တလိုမျိုးရက်လောက်ထားတာဖြစ်ပြီး
မြန်မာတပ်ထုပညာရေးထူးခြားမှုတစ်ခုပဲဖြစ်ပါတယ်။တာမန်ကြီးရင်ကိုကြက်လိုဖြစ်ပြီးတော့ယူနီဖောင်းတွေဖြစ်တဲ့မြင်းတို့မြင်းရှီတွေအောက်ကနေခံဝဲလို့ရပါတယ်။ထူးသဖြင့်ဘရင်ကိုရန်တော်တွေနဲ့မင်းကြီးမင်းသားတွေဝစ်စင်လေးရှိတာပါ။ချိန်မီထက်ကိုအစားများစွာပေါ်ပါပါတယ်။တော်ယုံထိခိုက်မှုကိုတော့ကာနိုင်ပါတယ်။ချက်မိန်ညိုချက်မိန်ညိုကတော့ရှင်းပါတယ်။ချက်နဲ့မိန်ညိုနှစ်ခုပေါင်းထားသလိုပိုလဲထူးခြားပါတယ်။ပုံစံတူတာကဆာမူရိုင်းချက်ဝင်းနဲ့ပိုတူပါတယ်။တံပြားပါတစ်ထပ်သေးတစ်ထပ်အစင်းစင်းထပ်ထပ်ဖိပြီးတော့ချုပ်ထားပါလေခဏအမြင်ဆုံးတန်ချက်ဝတ်ဖြစ်ပြီးသူရဲ့ကောင်းနေတာဝစ်စင်တာပါအဓိကကစီးချင်းထိုးတဲ့နေရာမှာတုံးကြပါလေအားသာချက်ကတော့ခစ်ပြိုင်အင်းကြီးချင်းတွေရဲ့ချက်ဝတ်တွေထပ်ပေါ်ပါလွန်တာပါမုံတရဲကောင်းသမိန်ဘရန်နဲ့တရုတ်ကဂါမလီတို့စီးချင်းထိုးစဉ်ကမြန်မာဘက်ကနိုင်ရတာဟာတန်ချက်ကားကြောင့်လို့ပြောလို့ရပါလေတရုတ်တန်ချက်ကားကပလိမေးဆန်းဆန်းတံပြားထူကြီးတွေနဲ့ပြုတ်ထားတာဖြစ်လို့လေးလံပါလေမြန်မာရေမြေနဲ့မကိုက်ပါဘူးဒီတော့စိတ်ကစားတဲ့ခါမှာပို့ပြီးတော့လေးလံပါလေတခြားချက်ဝတ်တွေလည်းရှိပါသေးတယ်တန်ချက်ဝတ်တော့မဟုတ်ပါဘူးတရင်နဲ့လှုပ်တာများပြီးတော့ရင်ကောင်းနှလုံးနေရာတွေသာတန်များခံချုပ်ပါလေအမှုတော်ထန်းစုတပ်သားတွေတရဲစုသားတွေနဲ့အကြက်သွေးတောက်အစရှိတဲ့ရေးမြမဘရင်တက်မတော်က NCO တွေဝစ်ဆင်ကြပါလေအချို့အပြည့်ဆိုရရင်တော့မြမတန်ချက်ဝတ်တွေကတခြားနိုင်ငံဟာတွေနဲ့တော်လေးကိုမတူကြပါဘူးမြမတို့ရဲ့စစ်ဗျူဟာစိတ်ကစားမှုနဲ့တောတောင်ရေမြေရလွတ်လပ်ပေါ်ပါစွာစစ်ဆင်လေးရှိတာကြောင့်တန်ချက်ဝတ်တွေဆိုတာနှေးပါပါလေဖွဲ့စည်းပုံရကလည်းပြည်သူစစ်ဆန်ဆန်ဖြစ်လို့အသေးသားတပ်ဖွဲ့တွေပဲပုံများပါလေ။နွားသေးတစ်ချက်ရှိရင်ကိုလှုပ်ဖြစ်နေခဲ့ကြတာပါ။ခြုံအိတ်လိုက်ခင်းအိတ်လိုက်မိုးကဖြစ်တုံးလိုက်နဲ့ဆွဲစုံကိုတုံးခဲ့ကြတာပါ။တန်ချက်ကတော့တန်ချက်ဝတ်တို့ဆိုတာမြမစစ်ပညာနဲ့တိတ်ပြီးတော့ကီးကိုက်လာတယ်မဟုတ်ပါဘူး။ဒါကြောင့်တန်ချက်ဝတ်တို့တခြားကာကွယ်တို့ကိုပေါ့နိုင်သမျှပေါ့လေကောင်းနေပဲပြုလုပ်ခဲ့ကြပါလေ။ဆိုတော့အမားတစုံတရာပါရှိခဲ့လို့ရှိရင်လည်းပညာရှင်များအနေနဲ့ဝေဖန်ထောက်ပြပေးသွားခဲ့ကြပါဦးခင်ဗျာ။အားလုံးပဲအဆုံးထိကြည့်ရှုပေးတာအတွက်လည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။